ားလုံးပဲမင်္ဂလာပါရှင် South Media ရဲ့အတန်း Channel ကနေကြိုဆိုလိုက်ပါတယ်ရှင်ဒီနေ့မှာတော့စာရေးဆရာမောင်မိုင်းညိုချောင်းရဲ့ကျောင်းမဖွဲရာပရလောကဇက်လန်လေးတပုတ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ရှင်ဇက်လန်လေးရဲ့နာမည်ကတော့နန္နာဘဝဗရံများဥအောင်ညိုဆိုတဲ့လူသားတစ်ယောက်နဲ့နန္နာဘဝပုဂ္ဂိုလ်တို့ခင်မင်ယဉ်နိခဲ့ကြတယ်နန္နာဘဝပုဂ္ဂိုလ်မှာသူထိန်းသိမ်းစောက်ထားတဲ့ကျောင်းမြေရေသနာတွေရှိတယ်နန္နာဘဝကပေးတဲ့ကြောက်တလုံးကြောင့်ဥအောင်ညွတ်တယောက်ကောင်းကျိုးချမ်းသာခံစားခဲ့ရတယ်သိမ်းပေါင်း 9,000 ကျော်တပ်မှုရှိတဲ့ဗရံများကြီးတလုံးကိုအပေးမှာတော့ဒီဖြစ်ရက်က1996ခုနှစ်ရဲ့နှစ်ဦးပိုင်းကကညွတ်ကွေးမြို့လေးမှာထူးခြားဆန်းကျယ်စွာဖြစ်ပျက်ခဲ့ခြင်းဖြစ်တယ်။မြေချမ်းမြေဆိုးလို့နာမည်ကြီးတဲ့ကမလင်ကုန်းတောရိုင်းမြေကစတောင်းမြေကန်ကညင်တိုင်းရွာကြီးရဲ့အနောက်ဘက်ခက်လန်းလန်းမှာရှိရယ်။ရှေးတုန်းကကရင်ဗမာလူမျိုးတွေအတူနေထိုင်ခဲ့တဲ့ရွာဖြစ်ပြီးရွာပြက်ဘဝကိုရောက်တာတော့နှစ်များစွာတိုင်ခဲ့ပြီဖြစ်တယ်။ဒီခြုံတွေပိတ်ပေါင်းနေဖုံးနှန်းလာရင်တပင်ကြီးငယ်တွေပေါက်ရောက်ထူပြောလာရင်ကနေရွာပြက်ဟာတစတစနဲ့တောရိုင်းမြေဖြစ်သွားခဲ့မြေစီမြောစာကောင်းလုံးလို့တီးနံဖြစ်ထွန်းနိုင်ပေမဲ့ကမလင်ကုန်းတောရိုင်းမြေကိုဘဒူးမှလည်းမတူရဲဘူးနန္နာဘဝတွေကြက်တွေဥစာဆောင်တွေရှိတယ်ဆိုတဲ့အစင်အလာစကားတွေကြောင့်ပါဒီလိုနာမည်ကြီးရဲ့တောရိုင်းမြေကိုမှဥအောင်ညောလဲတူးခဲ့တယ်တပင်ခြုံတွေခုတ်ထွင်းရှင်းလင်းပြီးထွန်ရက်ပြီးစပားဆိုင်ပြုခဲ့ကိုယ်တိုင်ကိုကြဝင်လာတဲ့ခါမှပဲကမလင်ကုန်းတောရိုင်းမြေမှာနန္နာဘဝတွေရှိရဲဆိုတာဥအောင်ညော့လက်တွေ့သိလိုက်ရတယ်လာတာတဲ့ညတွေမှာရှေးခေတ်နန်းတွင်းလူတွေလို့ဝတ်စားစင်ရင်ထားတဲ့ဥစ္စာဆောင်မတွေကိုတွေ့ရတယ်တချို့ညတွေကြတော့လေဟိုအနောက်ဘက်ညောင်ချင်းပင်ကြီးနဲ့အရှိဖျားကမကြီးပင်ကိုကြီးကိုကူးချီတန်းချီလုံနေတဲ့အရက်ကဝါရပြန်လောက်ကိုလုံးကလည်းအကြီးကြီးအမွှေးရှည်ကြီးတွေနဲ့မဲမဲအကောင်ကြီးတွေကိုတွေ့ရတတ်တယ်ဥအောင်ညွန်ကတော့ရေဒနာတုံးမအာကိုမေတ္တာတုံးအာကိုနဲ့မကြောက်မလန့်နေတယ်နန္နာဘဝတွေကလည်းဥအောင်ညွန်ခြောက်တာလန့်တာမလုပ်ကြအောင်သူ့လမ်းသူသွားသူတို့အလုပ်သူတို့လုပ်နေကြတာပဲတနေ့မှဥအောင်ညောဟာလေကွက်ထဲကဂျေဘူးတလုံးကိုရခဲ့တယ်ဂျေဘူးကကရင်ဖတီကြီးတွေကွန်းထက်ဈေးထဲတဲ့ဘူးမျိုးကျိုးတက်လို့ရအောင်ဘူးရက်ထိတ်ဟိုဘက်ဒီဘက်မှာကွင်းကလေးနှစ်ခုလည်းပါတယ်ဘူးမှာကတ်နေတဲ့ဂျင်းကြီးတွေကြောင့်အဖုံးကိုဖွင့်လို့မရအောင်လုပ်ကြည့်တော့ကြောက်ခဲထဲထားသလိုပဲအတန်နဲ့မြင်းနေရဲ့အိမ်ကိုယူလာပြီးတေချာဆေးကြော်တယ်ပြီးမှအဖုံးကိုရအောင်ဖွင့်လိုက်တယ်ဘူးထဲမှာအယောင်တွေတောက်ပနေတဲ့ကြောက်သုံးလုံးကိုတွေ့ရတယ်အနီရောင်အရည်တွေဖိတ်အံ့ကြသလိုရဲတောင့်နေတဲ့ကြောက်ကြီးတစ်လုံးငက်ခါရောင်ကြောက်တစ်လုံးနဲ့အဖြူရောင်တောင့်နေတဲ့ကြောက်တစ်လုံးပါညာအိတ်တော်ဥအောင်ညွန်ကကြောက်ဘူးကိုခေါင်းအောက်မှာထားပြီးအိတ်တယ်အဲ့ဒီညာကဥအောင်ညွန်နဲ့ကြောက်ပိုင်ရှင်နန္နာဘဝပုတ်ကိုပါတီကြီးတို့စတင်တွေ့ဆုံတဲ့ညပါအဲ့ဒီညမှာနန္နာဘဝပုတ်ကိုဟာဥအောင်ညွန့်ရဲ့အိမ်မက်ထဲကိုရောက်လာပြီးစကားစတင်ပြောဆိုခဲ့ပါတယ်ဝဲချင်တော်ဝင်အလူလဲလုတ်ပြီးနန္နာဘဝပုတ်ကပြောတယ်ပြီးတော့ဥအောင်ညွန့်ကိုငက်ခါရောင်ကြောက်တလုံးပေးတယ်မနဲ့အိယာကနိုးလာတော့ဥအောင်ညွန့်ကကြောက်ဘူးကိုကြည့်တယ်မရှိတော့ဘူးငက်ခါရောင်ကြောက်တလုံးပဲခေါင်းအောက်မှာကြံခဲ့အံ့ဩစရာအဖြစ်ကိုဥအောင်ညွန့်ကြုံလိုက်ရတာပါဒီအဖြစ်ကြုံပြီးတဲ့နောက်တည့်ရက်မှာအံ့ဩစရာတစ်ခုထပ်ပြီးကြုံရပြန်ပါတယ်အဲ့ဒါကတော့ကြောက်ဝဲတူမြောက်ရောက်လာခြင်းပါပဲအဘိုးကြီးတယောက်ကဒီမှာကြောက်ရောင်မှုရှိတယ်လို့လမ်းညွန်လိုက်လို့ပါဒီကြောက်ရထားတဲ့ကိစ္စဥအောင်ညွန့်နဲ့နန္နာဘဝပုတ်ကိုပဲတည်ရ။ဒါဟာနန္နာဘဝပုတ်ကိုစီမံလိုက်တာပဲလို့ဥအောင်ညွန့်သိလိုက်တယ်။ဒါကြောင့်ကြောက်ကိုရောင်းလိုက်တယ်။ရတဲ့ငွေ1,200နဲ့လေရီဝယ်၊နွားသချင်းဝယ်၊စပား90ဝယ်ရတယ်။
ကညင်တိုင်းတရွာလုံးပြားဟိဖိတ်ပြီးဝက်သားနဲ့ထမင်းကျွေးတယ်။မီးခိုးတိတ်အလူကြီးလှုပ်တယ်။လူတွေကတော့ဥအောင်ညွန်ရုတ်တရက်ထပြီးအလူကြီးလှုပ်တာကိုအံ့ဩနေကြတယ်။ကမလင်းကုံတော့ရိုင်းမြေတွေကရွှေအိုးရတာလို့ထင်မြင်ကြတယ်။ရွှေမျိုးသားချင်းအချို့ကကြောက်တလုံးရောင်းရတဲ့ငွေနဲ့လဲဝဲနွားဝဲအလူလှုပ်တယ်ဆိုတာသိကြတယ်။ဘယ်သူတွေဘလို့ပဲပြောပြောဥအောင်ညွန်ကတော့နန္ဒဘဝပုံကိုနဲ့ခင်မင်းရင်းနှီးခွဲပြီးဖြစ်ပါတယ်။မကြာခဏဆိုသလိုအိမ်မက်ထဲမှာလာတွေ့တယ်။ဥအောင်ညွန်နဲ့စကားပြောကြတယ်။အိမ်မက်ထဲမှာတွေ့ရတဲ့နန္ဒဘဝကခရင်ဖတီကြီးပါ။ခေါင်းမှာရောင်စုံချီတပတ်တခုပေါင်းထားတယ်။ခရင်တင်တိုင်းအင်းကြီးရှင်ကြီးကိုဝတ်ထားတယ်။ခရင်ဖတီကြီးက"သူနေဖို့အိမ်ဆောက်ပေးအောင်"လို့ပြောတော့အိမ်နဲ့ခက်လက်လက်မှာသဲလေးတစ်လုံးထိုးပေးရတယ်။တခါတခါဝတ်သားရင်စားချင်တယ်လို့အိမ်မက်ထဲမှာလာပြောတယ်။ဥအောင်ညွန်ကဝတ်သားချက်ပြီးဖာဒီကြီးရဲ့တဲလေးပေါ်မှာတင်ပေးတယ်။ညကြတော့အိမ်မက်ထဲမှာလာပြီးဝတ်သားဟင်းတွေကိုစားတာကိုတွေ့ရတယ်။ဒီလိုနဲ့နန္ဒဘဝနဲ့လူတယောက်ရဲ့ခင်နေမှုဟာကြာရှည်လာခဲ့တယ်။1995ခုနှစ်ရဲ့အစမှာတော့အနီရောင်တောင့်နေတဲ့ကြောက်ကြီးကိုရောက်ဖို့ဖာဒီကြီးကပြောတယ်။ရောင်းရတဲ့ငွေနဲ့ဘုန်းကြီးကိုပင့်ပါငါရဲ့တတိဆွန်ကျွေးမယ်အလူကြီးလည်းလုံမယ်အလူပင်းရင်တော့ပုတ်ပါသွားတရားအားထုတ်တော့မယ်လို့လည်းဖထီးရပြောတယ်ဒီအကြောင်းကိုဥအောင်ညွန်ကမြေးတယောက်ကိုပြောပြတယ်မြေးဖြစ်သူကဝယ်နိုင်မဲ့သူရှာပေးမဲ့အကြောင်းနဲ့အနီရောင်ကြောက်ကိုကြည့်လို့ကြောင်းပြောတယ်ဥအောင်ညွန်ဖထီးကြီးရဲ့တဲလေးရှိသွားပြီးကြောက်ကိုပြဖို့တောင်းပန်တယ်အဲ့ဒီညကမတ်တဲ့အိမ်မက်ထဲမှာမနှက်ပြန်ညကြရင်တဲနီးမှာချထားမယ်ဒါပေမဲ့ဝါနဲ့ပြန်အကွာပဲကြည့်ရမယ်လို့ဖတီကြီးကပြောတယ်နောက်နေ့ညမှာဥအောင်ညမိသားစုနဲ့မိဟာဖတီကြီးရဲ့တဲလေးရှိရာစီကိုဝါနဲ့ပြန်အကွာကနေစောင့်တော့ကြည့်နေပါတော့တယ်ကျုပ်သေးပမာလောက်ရှိတဲ့အနီရောင်ကြောက်ကြီးစီကဂရီဘာတွေးရည်တွေဖိတ်အံ့ကြနေတယ်လို့ပဲကျောက်ကြီးရဲ့တထောင်လောက်ပပတ်လဲဟာလဲရဲရဲတောက်နေတယ်ပတ်ဝန်းကျင်တဝိုက်မှာလဲအနီရောင်အလင်းတွေဖြားနေရဲ့အံ့ဩချင်းတွေနဲ့မင်တက်မိနေကြတော့မှာပဲကြောက်တုံးကြီးဟာရုတ်တရက်ပျောက်ကွယ်သွားတယ်အဲ့ဒီနောက်တလားလောက်အကြာမှာဥအောင်ညွန့်ရဲ့မိဟာကြောက်ကုံတဲ့တယောက်နဲ့အဆက်အသွယ်ရခဲ့တယ်သူပြောပြတာတွေကိုကြောက်ကုံတဲ့ကယုံရခက်မြုံရခက်ဖြစ်နေတယ်နောက်ဆုံးမှာတော့တပည့်တယောက်ကိုဥအောင်ညွန့်အိမ်ပို့ထားမယ်နန္ဒဘဝပုဂ္ဂိုလ်ရဲ့ဗရံများကြီးနဲ့ပတ်သက်တဲ့တည်တွင်းတွေစုံစမ်းပြီးကျောက်ကုံတဲ့စီပြန်ပို့တယ်ရှလာတတိကြာပြီးတဲ့အချိန်မှာဥအောင်ညွန့်ကမောင်ရှင်ကိုရခင်နီးတိုင်းဗရံများကြီးကိုပြခဲ့တယ်ဗရံများကြီးကိုမြင်လာနဲ့မောင်ရှင်တယောက်သူ့ဆရာကျောက်ကုံတဲ့စီအမြန်ပြန်သွားတယ်ကျောက်ကုံတဲ့ကလည်းမောင်ရှင်ကိုရာဖြတ်ပညာရှင်စီခေါ်သွားတယ်အရွယ်အစားအလင်းဖြာပုံအရင်အတွေးတွေပြောပြစေတယ်ရာဖြတ်ပညာရှင်ရဲ့ခန့်မှန်းချက်ကကျက်သိမ်းပေါင်း 5,000 ကျော်တဲ့တန်ဖိုးတိရနဲ့တပြိုင်တည်းမှာပဲကြောက်ကုံတဲ့ဟာနန္ဒဘဝဗရံများကြီးကိုရယူနိုင်ဖို့စပြီးကြိုးပမ်းပါတော့တယ်သောသူတောင်သားတွေဆိုတော့အလွန်ရိုးသားကြပါတယ်ရုံတို့ကတ်တို့ဆိုလဲကြောက်ကြလန့်ကြတယ်မဟုတ်တာမပြောရင်ဒီလိုလူတွေကတရားရုံးကတရားသူကြီးရှေ့မှာဥအောင်ညွန့်စီမှာဗရံများကြီးရှိတာမှန်ကန်ကြောင်းမြင်တွေ့ဘူးကြောင်းထွက်ဆိုကြတယ်ဒီလိုလူတွေပြောတာမှမယုံရင်ဘယ်သူပြောတာမှမယုံရတော့ဘူးဒါကြောင့်ဥပောင်ညွစီမှာဗရံများကြီးရှိတယ်ဆိုတာကျွန်တော်ယုံတယ်ပြီးတော့ကျုပ်တပည့်မောင်ရှင်ကိုယ်တိုင်တွေ့ခဲ့တဲ့ဗရံများပြောရအောင်မယ်ဒီဗရံများကတွင်းထွက်ယေသနာမဟုတ်ဘူးစင်ဦးကင်းတဲ့ကရတဲ့ယေသနာတို့တပင်ဝါးပင်တွေကရတဲ့ယေသနာတို့ပုံစံမျိုးဒီလိုယေသနာတွေကိုအလင်းယေသနာလို့ခေါ်တယ်အယောင်စိမ့်စိမ့်တွေရွှန်းဆိုဖြာလက်ပြီးကြောက်စိမ့်အောင်တောက်ပနေရင်ကြောက်စိမ့်အလင်းလို့ခေါ်တယ်။အပြာလက်အောင်တောက်ပနေရင်တော့နီလာအလင်းပေါ့။အခုယေသနာကတော့အနီတွေးရောင်တွေဖြာထွက်တောက်ပနေရတဲ့အတွက်ဗရံများအလင်းလို့ခေါ်ရမှာဖြစ်တယ်။ဒီအလင်းယေသနာတွေရဲ့ထူးခြားမှုဟာသူ့အလိုလိုအချိန်အခါနဲ့ပေါ်ထွက်တတ်တယ်။စိရဲ့ချမ်းတာ
ဘုံကံနေမြင့်မရွေးပဲဆင်းရဲချမ်းသာဘုံကံနေမြင့်မရွေးပဲပဋ္ဌာန်းဆက်ရှိသူအစင်စင်သာပိုင်ဆိုင်ခွင့်ရှိတတ်ပါတယ်ဒီဗရံများကြီးဟာတန်မှုကြီးလို့နဲ့နိုင်ငံတော်နဲ့တာထိုက်တန်တယ်ရအောင်ဖော်ထုတ်ပြီးနိုင်ငံတော်ကိုအံ့နိုင်ဖို့ကြိုးစားနေတာဖြစ်ပါတယ်ဒီစကားတွေဟာယေသနာကုံတဲ့ပြောတဲ့စကားတွေပါပြီးတော့ तू ကဒီဗရံများကြီးနဲ့ပဋ္ဌာန်းဆက်ရှိသူဖြစ်လို့ကျင်းကျေရရှိမယ်လို့လည်းယူဆထားပါတယ်။ဒါကြောင့်လည်းဗရံများကြီးကိုနိုင်ငံတော်ကိုအံ့နိုင်ဖို့နီလန်မျိုးစုံနဲ့ကြိုးပမ်းခဲ့တယ်။ဒီလိုနဲ့တပေါင်းလာစန်း၃ရက်နေမှာအပိသက်ဝယ်ယူနိုင်ဖို့ဥအောင်ညွန့်နဲ့စာချုပ်ချုပ်ခဲ့ပါတယ်။အခုတော့အားလုံးခန့်နေကြပြီ။လောကမီးကိုမထိန်တိမ်မငိမ့်သက်ပဲဆန္ဒနောက်ကိုလိုက်ပါကြတော့အားလုံးဒုက္ခရောက်ကြကုန်တာပေါ့။သူကအသက်အရွယ်ကြီးရင်နေပြီ။ဘဝကူကောင်းကောင်းမှုကုသိုလ်တွေလုပ်ချင်တယ်မရှိနွမ်းပါသူတွေကိုမြမပြေအနှံ့ဖျားဖို့ပို့ချင်တယ်အခုတော့ကျုပ်ညော်မှန်းထားသမျှဘာမှမလုပ်နိုင်တော့ဘူးအားလုံးပြက်စီဆုံးချုံရပြီဗရံများကြီးကအမှန်တကယ်ရှိပါတယ်ဒါပေမဲ့သူ့ပိုင်ဆိုင်တဲ့ဗရံများမဟုတ်ဘူးကျုပ်နဲ့ခင်မင်းရင်းနှီးတဲ့နန္ဒဘဝပုတ်ကိုအိမ်မက်ထဲကဖထီကြီးပိုင်တာပါသူ့ခွင့်ပြုချက်နဲ့ကျုပ်ကရောင်းပေးရမှာရောင်းရမယ့်ရက်ကိုလည်းဖတိကြီးကိုယ်တိုင်အိမ်မက်ထဲကလာပြီးတတ်မှတ်ပေးတာဒါကိုသူတို့ကမယုံကျုပ်ကအကြောင်းတစ်ခုခုကြောင့်ထုတ်မပေးတာလို့ထင်မှတ်နေကြတယ်ဖတိကြီးတတ်မှတ်ပေးတဲ့ရက်ထက်၅ရက်စောပြီးရေဒနာကုန်တဲ့အဖွဲရောက်လာကြတယ်စစ်သားတွေလည်းခေါ်လာတယ်ဗရံများကြီးကိုထုတ်ပေးဖို့ကျုပ်ကိုချော်တယ်ကျုပ်ကအကျိုးအကြောင်းပြောပြတယ်နားမဝင်ကြဘူးနောက်တော့ကျုပ်ကိုခြောက်လန့်တယ်ကျုပ်ကဘာတတ်နိုင်မှာလဲနနာဘဝပိုင်တဲ့ပစ္စည်းကိုသူ့ပေးမှရမှာပေါ့နောက်ဆုံးတော့ဖတီကြီးကဗရံများကိုပြတဲ့နေရာကိုသူတို့အဖွဲ့ကတူးကြတယ်သုံးတောင်လောက်တူးပြီးတော့မိရီခဲတွေပဲထွက်လာတယ်ဖတီကြီးအယမ်းစိတ်ဆိုးသွားတယ်လူလင်လူညာတွေကိုခေါ်လာခဲ့တယ်လို့ကျုပ်ကဆူတယ်သူတို့ကတော့မကြားဘူးတဲ့ကျုပ်ပဲကြားရတယ်ပြီးတော့ကျုပ်ပါကိုရိုက်တယ်ဖြန်းကနေဖြန်းကနေမြောင်ကျုပ်ခေါင်းတွေလဲထွက်သွားတယ်နောက်ဆုံးကျုပ်ကိုသဲပေါ်ကကန်ချတယ်ဒါသူတို့လူတွေအားလုံးရဲ့ရှေ့မှာကျုပ်ကိုလုံနေတာနန္ဒဘဝကိုမမြင်ရပြင်မဲ့ကျုပ်ခံနေရတာတော့သူတို့အံ့ဩနေကြတာတချို့ကလည်းကျုပ်ကိုဟန်ဆောင်ပြီးအမှုအရာလုပ်တယ်လို့ပဲထင်မှာပေါ့အဲ့ဒီအချိန်ကစပြီးဖတီကြီးကျုပ်အိမ်မထဲကိုရောက်မလာတော့ကျုပ်ကတော့အားမလျှော့ပါဘူးအချိန်ရှိသလိုဖတီကြီးရဲ့တဲလေးစီသွားပြီးတောင်းပန်နေပါတယ်ဖတီကြီးအမျက်ပြေပြီးကျုပ်ရှိရာကိုပြန်လာပါစေလို့လည်းဆုတောင်းနေပါတယ်ဥအောင်ညွန်ပြောပြတဲ့စကားများဖြစ်ပါတယ်တချို့လူတွေကသူတို့ပိုင်ဆိုင်ခဲ့တဲ့ပစ္စည်းဥစ္စာကိုဆွဲလန်းနေတတ်ပါတယ်တေလွန်တဲ့အခါမှာနန္ဒဘဝအဖြစ်နဲ့သူ့ရဲ့ပစ္စည်းဥစ္စာကိုပဲဆောင်းဆောင်နေတတ်ကြတယ်ဒါပေမဲ့အဲ့ဒီဆွဲလမ်းမှုကြောင့်ဒုက္ခခံစားနေရတာကိုသိလာတဲ့အခါမိမိနဲ့အတိတ်ဘဝကဆွေမျိုးသားချင်းတော်ဆက်ဖို့တူအထမ်းဆက်ပါသူကိုပြီးစွန့်နေအလူအတန်းလုပ်ပြီးသူ့ကိုအမျှဝေခိုင်းနေဒီလိုနီးနဲ့နန္ဒဘဝဘဝကနေကောင်းရမွန်ရာဒုက္ခတိဘုံကိုရောက်ဖို့ကြိုးစားကြတယ်ဖတီကြီးဆိုတဲ့အိမ်မက်ထဲကနန္ဒဘဝပုဂ္ဂိုလ်ကလည်းဒီလိုအသည့်အမြင်နဲ့ညင်မြတ်ရာဘုံဌာနကိုတက်လမ်းဖို့ရည်ရွယ်ခဲ့တာဖြစ်ပါလိမ့်မယ်အခုချိန်မှာတော့ဖတီကြီးဘယ်စီရောက်လို့ဘယ်စီပေါက်နေလဲမသိနိုင်တော့ပါဘူးအကယ်၍သာတူဘဝရဲ့ကောင်းရာတုက္ကဋိဘုံကိုရောက်ဖို့ဖတီကြီးဆက်ပြီးစူးစမ်းအောင်မယ်ဆိုရင်ဥအောင်ညော့ဒါမှမဟုတ်စာဖတ်တူနဲ့ဆက်တွယ်ရင်းနှီးခင်ရမယ်ဆိုရင်တိမ်မောင်းများစွာတတ်မှုရှိတဲ့ဗရံများအလင်းရတနာကိုလည်းပေးအောင်မယ်ဆိုရင်ဖြစ်ယခုဖြစ်ရကို1996ခုနှစ်တွင်သူတဆွဲစုံစာအုပ်တိုင်းမှထုတ်ဝေတော့ဂျာနယ်နှဆောင်တွင်သတင်းများအဖြစ်၎င်း2003ဧပြီဖြစ်ရမှန်မဂ္ဂဇင်းတွင်ဝတ္ထုပုံသဏ္ဍာန်ဖြစ်၎င်းတင်ပြခဲ့ပြီးဖြစ်ပါတယ်။ဟုတ်ကဲ့ဇလန်လီယာဒီလောက်ပါပဲရှင်။နားဆင်ပေးကြတဲ့ပရိသတ်တွေအားလုံးကိုလည်းအထူးပဲ